မင်္ဂလာပါဗျာကျွန်တော်ကဒီထဲမှာဒါကိုနေတို့ပေါ့နော်ကနာစီဦးအောင်စီရဲ့လရင်တစ်ပတ်၄ရောက်တဲ့ကမျိုးမျိုးဆိုတဲ့ကာရက်တာနဲ့တယောက်ဆောင်ထားပါတယ်ဟုတ်ကဲ့ပါပါတယ်အဲဒီတဲမှာဒရမာစင်းလေးတွေတော်တော်များတဲ့အတွက်ကြောင့်မလို့ဟောပြောရင်လည်းဇလန်ဇက်ကပေါ်သွားမယ်လေဒါကြောင့်မလို့လာပြီးတော့ကြည့်ရှုပါလို့ပဲပြောချင်ပါတယ်စိန်ကုန်မှုကရှိခဲ့တယ်တော်တော်တော့ကြီးတယ်ဗျဘာဖြစ်လို့လဲဆိုတော့ယုံကြည်ကဖြစ်တာတကြောင်ရယ်စင်းများနေတာတကြောင်ရယ်နောက်ပြီးရှေ့မှာလည်းချစ်ချစ်ကာရက်တာနဲ့တယောက်ဆောင်အောင်ထားတော့ကိုဒီမှာလာကြည့်ရင်ဟာဒါချစ်ချစ်ရဲ့ဇက်ရုပ်ကြီးပဲဆိုပြီးမြင်မှလည်းကြောက်တဲ့အတွက်ကြောင့်မလို့ဒီဇက်ရုပ်ကိုကျွန်တော်ကပြန်ချိုးရတယ်ဗျပြန်ချိုးရတဲ့အတွက်ကြောင့်မလို့မျိုးမျိုးမှဆိုရင်အဲမင်းမချာတော့မင်းမချာပဲဒါပေမဲ့အများကြီးဆက်စလူထားနေတဲ့မင်းမချာမျိုးမဟုတ်ဘူးအဲတီတီငိမ့်ငိမ့်နဲ့ဒီဒီကနာစီဦးအောင်စီရဲ့နောက်ကနေပြီးတော့သူ့ရဲ့ဒီကျန်တဲ့လုပ်ငန်းဆောင်တာတွေကိုဆောင်ရွက်ပြီးတီတီငိမ့်ငိမ့်နဲ့မင်းမချာနေရကနေတုံးဆောင်ရပါတယ်အဲ့ဒါတော်တော်ပြောရခက်တယ်ဗျတချို့ကလည်းကျွန်တော်ကိုတကယ်မင်းမချာလို့ထင်ကြတယ်ဗျအဲ့ဒီမှာဟောအဲ့ဒါဖြစ်ရှင်းရခက်တဲ့ပုံစံပေါ့နော်အာမဟုတ်ပါဘူးအမှန်ကလေဟိုဘယ်လိုပြောရမလဲဟိုချစ်ချစ်ကာရက်တာချစ်ချစ်ကာရက်တာတသက်ပေါ့ဗျနော်ချစ်ချစ်ဒါမဲ့ဒီ producer ကလည်းကျွန်တော်အရှိမချစ်ချစ်ကာရိုက်တာနဲ့ပေါက်ထားတော့ဒီမိမချာကာရိုက်တာနဲ့ပတ်သက်ပြီးသူလန်ငါးရဲ့အချိန်မှာကိုကလည်းအဲဒါမဲ့အဲ့လိုမျိုးကြီးချောင်းရမှာဆိုရင်တော့တမျိုးကြီးပေါ့နော်ဒါမဲ့မျိုးမျိုးကာရိုက်တာနဲ့ဘယ်လိုပြောင်းချောင်းမလဲဆိုတော့စဉ်းစားပြီးတော့ပြန်ပြီးတော့ကာရိုက်တာကိုပြန်လှန်ထားပါတယ်လို့ဆိတ်လုတ်ချတာတော့ဘာဖြစ်လို့လဲဆိုတော့ကိုကလည်းငငယ်တဲ့ကကိုအားပေးခဲ့တဲ့တရုတ်ဆောင်တယောက်ကိုရဲ့ idol လို့လည်းပြောလို့ရတယ်သူနဲ့အတူတူတွဲပြီးတော့ဟိုတရုတ်ဆောင်ရမယ့်အချိန်မှာရင်တော့ခုန်တာပေါ့ဒါမဲ့ရင်ခုန်နေဖြစ်မလားဒါပေမဲ့ကိုကလည်းတရုတ်ဆောင်တယောက်ပဲအဲ့ဒါကြောင့်မလို့ကိုကဒီချိန်တိုင်းကိုဖယ်ပြီးတော့ဇက်ကောင်ပေါ်မှာပဲစီမျောပြီးတော့ကျွန်တော်မြင်နေတာကိုနေတွန်းနဲ့ရိုက်နေမှာမဟုတ်လားဒါဖေးကြီးဒါကနာစီဦးအောင်စီပဲဒါကိုရဲ့လက်ရင်းဆရာပဲဆိုပြီးတော့စိတ်ထဲမှာမှတ်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီချိန်တိုင်းကအကုန်လုံးပြောက်သွားတယ်နောက်ပြီးတော့ကျွန်တော်ဟိုဝိုင်းတရုတ်ဆောင်ရင်းနဲ့တရုတ်ဆောင်တာကျွန်တော်ရှေ့ဇလန်းတွဲမှာချက်ကလေးရဲ့ကောင်းငယ်မှာလည်းကျွန်တော်ခန့်ကိုခန့်စီသူနဲ့တွဲတရုတ်ဆောင်တော့ကလည်းအဲ့လိုပဲဒါပေမဲ့ဒီဝိုင်းတယောက်ဆောင်နေတဲ့တွဲတယောက်ဆောင်နေတဲ့အပေါ်မှာသူတို့ကလည်းပြန်ပြီးတော့ကျွန်တော်တို့ဟိုမချိန်အောင်လို့ပြန်ပြီးစကားပြောတယ်ဖော်ရွေးလုပ်ပေးကြအောင်ကျွန်တော်တို့တယောက်ဆောင်တာအဆင်ပြေပါတယ်အပြောဆိုရတဲ့အပိုင်းနေဆိုရင်သူကတော့ item များနေတယ်တချို့နေရာတွေမှာများနေတယ်အဲ့လောက်မလုံးနဲ့သူကအဲ့လောက်ပဲဒါဆိုရင်ပြောလိုက်ရင်နည်းနည်း short လိုက်ဆိုသူအဆင်ပြေတယ်သူက item လိုတာတွေပိုတာတွေတိုင်းသူကြည့်ပဲကြည့်ပါတချို့ကြတော့အဆင်ပြေနေတဲ့ဟာကြရင်သူကတိတ်တော့မပြောပါဘူးဒါပေမဲ့သူ့ character ကလည်းတကယ်ကိုဟိုတိတ်ခါသမားကြီးပြည့်စုံနေတဲ့ character ဖြစ်တဲ့အတွက်ကြောင့်မလို့ on scene ပေါ်မှာသူစကားတော့တိတ်မပြောဘူးဗျကြိုက်ပါလေတကယ်ကြိုက်တယ်ဟိုအပြင်ကာရက်တာကတကယ်ဟိုစတာတယောက်နေတဲ့ထိုင်တဲ့ပုံစံအတိုင်းဟိုဒါကျွန်တော်တို့လည်းသူ့လိုနေနိုင်မယ်ဆိုရင်တော်တော်ကြီးကိုစူးစမ်းယူရမယ်ကာရက်တာတစ်ခုပါအထက်တန်းသားဆိုတာ तू ကလူတယောက်မှာရှိသင့်ရှိတတ်တဲ့ဒီကိုကျင်တရားနဲ့စိတ်တပိုင်းဆိုင်ရာတွေကိုအဓိကအုံမြင့်ချပြီးတော့ဒီလူတယောက်ကာရက်တာပေါ်မှာအမှန်ပြောရင်ဒါကအထုပ်ပတ္တိဇာတ်ကားပေါ့နော်အထုပ်ပတ္တိဇာတ်ကားမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒါကနာစီဦးအောင်စီရဲ့ဒီစိတ်သက်အစဉ်တန်းမြင်မာတဲ့အပိုင်းတွေကိုတွေ့ရမှာပါလက်လုံးလှုပ်ရှားမှုအနေနဲ့ကကျွန်တော်ရှေ့ရပဲလိပ်ပြောင်အောင်ကြိုးဆိုတဲ့ series ရိုက်ပြီးွားတယ်အခုတလောတွင်းမှာကျွန်တော်က1980 R&D ចောင်းသားတွေရဲ့ပုံစံကိုရိုက်မယ်ဆရာမကြီးမဆန္နာရဲ့ဒါအရန်ပောက်ခဲ့တဲ့ဝတ္ထုဂျေဟောတုဆိုတဲ့ဝတ္ထုကိုကျွန်တော်တို့ပြန်ရိုက်မှာအဲ့ဒီထဲမှာကကျွန်တော်ကဒတဂီရီဒါမို့ကြော်ဦးအဲ့နေရာနေပတ်ဝန်းတရုပ်ဆောင်မှာဖြစ်တဲ့တင်ကြောင်1980ကျောင်းသားရဲ့ပုံစံတွေသပင်ပုံစံတွေအစမိတ်ကပ်တွေအစကျွန်တော်တို့ research လုပ်နေရတယ် meeting တွေထိုင်နေရတယ် script တွေကိုကျွန်တော်တို့ analyze လုပ်နေရတယ်เนาะအဲ့အပိုင်းတွေတော့ရှိပါကျွန်တော်နောက်လာဆိုရင်ဂျီဟောသူကိုစရိုက်ပါမယ်အဲ့ဒါပိန်ွားတာလေလာမေးကြတယ်ဒါမဲ့လေဟိုပြောရင်အများနဲ့ဝါနေတယ်ဝါနေတယ်ဝါနေတယ်ဆိုကြီးရတယ်လေတကယ်ချင်းချင်းချင်းလေလေအများနဲ့ပြောခံနေရတော့ဒါတော့ငါနည်းနည်းပြောင်းလဲမှဖြစ်တော့မယ်ပေါ့ကျွန်တော်တရုပ်ဆောင်ဆိုတဲ့အရာအများနဲ့ changes ဖြစ်နေရမှာလေ character ဘိုင်းဆိုင်ရာရောအပြင်မှာနေထိုင်မှုပုံစံအရာရောအများနဲ့ changes ဖြစ်နေရမှာအတွက်ကြောင့်မလို့ကိုကို challenge တစ်ခုလုပ်ကြည့်တဲ့ပုံစံမျိုးပါပဲဟုတ်ကဲ့ဒီကားက22ရက်နေကြရင်ရုံတင်မှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးလာရောက်ပြီးကြည့်ရှုပြီးအားပေးကြဖို့ဖိတ်ခေါ်ပါတယ်နောက်ပြီးတော့ဒီကားကမြန်မာလူမျိုးတွေအတွက်မြန်မာကားစစ်စစ်ဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကိုမြန်မာအနှစ်အယတာနဲ့အရင်တော့ကျွန်တော်ကြည့်ခဲ့တဲ့တကယ်မြန်မာလူမျိုးတွေရဲ့စိတ်ရင်းစေတနာနဲ့လှုပ်ထားတဲ့ကားတကားလည်းဖြစ်တဲ့အတွက်ကြောင့်မလို့စိတ်သက်စင်တဲ့မြန်မာမှုတွေလည်းတွေ့ရမယ်နောက်ပြီးလူတယောက်ရဲ့အထုပ်ပတ္တိကိုသေချာချာရိုက်ကူးထားရတာဖြစ်တဲ့အတွက်ကြောင့်မလို့လာရောက်အားပေးဖို့ဖိတ်ခေါ်ပါတယ်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ